ပြိုင်တတဲ့မမမီဖြစ်လောက်တဲ့အထိစပင်တို့ညှက်ချလိုက်ပြီးတော့ပုံစံပြောင်းလဲခဲ့တဲ့နာနာမင်းသမီးနာနာကတော့အသက်32နှစ်အရွယ်လို့မထင်ရလောက်အောင်သူမရဲ့စပင်တို့ပုံသင်တဲ့ပြိုင်တတဲ့အလုံးကိုအံ့အားသင့်စေခဲ့တာဖြစ်ပါတယ်မင်းသမီးနာနာကတော့လူတိုင်းသိကြပါပါအာရှတခွေလူကြိုက်များခဲ့တဲ့မက်စကဲဆွေးရီနဲ့မိုင်မဲအေကျုပ်ပဲအဆရှိတဲ့ကားတွေနဲ့နာမည်ကြီးခဲ့တဲ့မင်းသမီးကျော်လေးပါအခုကမှလည်းအောက်ကစားဝတ်စုံအမှတ်တဆိုင်သူရဲ့ official endorsement memorial ဖြစ်ကြေညာခဲ့တာဖြစ်ပါတယ်။ဇူလိုင်10ရက်နေ့မှာတော့ရိုးရှင်းတဲ့အပြာနုရောင်နဲ့အဖြူရောင် outdoor love fashion ကိုသူမရဲ့စပင်တူပုံစံတင်တဲ့ live ဖက်စာဝင်ဆင်ထားခဲ့တာကိုတွေ့မြင်ခဲ့ကြတာဖြစ်ပါတယ်။သူမရဲ့စက်တိုင်ကြတဲ့စပင်တူပုံစံနဲ့အရန်ကိုလှပနေတဲ့နာနာရဲ့အသွင်ပြင်ကပရိသတ်တွေကိုအော်ငေးမော့စေခဲ့ပါတယ်။အစရောမင်းသမီးချောလေးရဲ့အသွင်ပြင်ပြောင်းလဲမှုနဲ့ပရိသတ်တွေကိုအော်အောင်ပြုလုပ်တာဟာဒါပထမဆုံးချိန်မဟုတ်ပဲသူမရဲ့တက်တူးတော်တော်များများကိုထုတ်ပေါ်ပြသလိုခြင်းကလည်းပရိသတ်တွေကိုအော်စေခဲ့ပါသေးတယ်ပရိသတ်တွေကဒါကသူမရဲ့စပင်အစ်စ်လားဒါမှမဟုတ်စပင်တူလားသူမအရန်လာတယ်စပင်တူလေးနဲ့တိတ်လိုက်တယ်နဲ့တခြားသောမက်ချက်များစွာကိုရေးသားထားခဲ့ကြပါတယ်ရှေ့ဆက်ပြီးတော့ထွန်းမာတွေမှာလည်းခုလိုမိုက်စာပုံရိပ်တွေမြင်ခြင်းကြောင့်အားပေးခံနေရတာလည်းဖြစ်ပါရဲ့ရှင်